ဒီကနေ့ကကျွန်တော်ရဲ့ချစ်ခင်လေးစားတဲ့တော်လိုင်းညီကောင်မောင်နှမတွေရဲ့ကြိုးစားမှုကြောင့်
ပြောင်းပြီးရအောင်မှာဖြစ်တဲ့အတွက်လည်းကျွန်တော်ဝမ်းသာပါတယ်အဲ့ဒီအတွက်လည်းအားပေးကြပါဦးလို့ပြန်လည်းအားပေးကြပါဦးလို့ကျွန်တော်ဒီနေရာကနေကျွန်တော်ပြစ်ခေါ်ပြခင်ဗျာအားလုံးဟိုကျမ်းမာကြပါစေနော်ဟုတ်ဒီစီးကမာနေခင်ဗျာဟုတ်ကဲ့ โอเคအခုလိုမျိုးစီစဉ်ပေးတဲ့ဘောနော်မန်ချက်စတာကမန်ချက်စတာနေဦးကြီးမိသားစုများကိုလည်ကျေးဇူးများကြီးတင်ပါတယ်ပြီးလို့ရှိရင်အခုလိုမျိုးနော်ကျွန်တော်တို့နေတနင်္လာနေပြီးတော့တက်ပေးနေတဲ့ကိုပေါ့ကိုအခုလိုမျိုးတက်ပေးတဲ့ကိုပေါ့ကိုလည်ကျေးဇူးများကြီးတင်ပါတယ်အဲ့တော့ဘောနော်ကိုပေါ့ရဲ့ဘောနော်မတောင်းမိတော့ဘူကားကြီးဆိုတဲ့ဇက်ကားကိုလန်ဒန်မှာနှစ်ရက်ဆယ်လနှစ်ဆနှစ်တနင်္လ
ဒီနေ့ကျွန်တော်တို့ကတော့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 ဒ
ပြန်သားရဲ့ချိန်ကတော့တနာရီမှမလို့ပြပါမယ်နေ့လယ်မှာအင်တာဗောတစ်ခုရှိပါတယ်အင်တာဗောမှာတော့မလို့လို့ live snack နေနေဟိုနဲ့အဲ့ခံပါမယ်เนาะပြီးလို့ရှိရင်မလို့ဆက်ပြီးတော့ရှင်ကြည့်ပါမယ်ပြီးလို့ရှိရင်တော့ကိုကြီးပေါ့เนาะအဲစကားသမီးလေးပေါ့เนาะရှိပါမယ်ရှင်အဲအဲ့တော့မလို့လို့လက်ဖက်တွေကိုညီမဗက်ညီမဗက်တင်UK based နဲ့OSPF Irish လာဝယ်ယူလို့ရရှိနိုင်ပါပြီကျေးဇူးများရှင်ပါ